Hello gang, so go my name is Juan Fakulo again from GoToMedia.com. They don't my trivia desire to buy the end of a second. I know two of my don't lose a little bit. I know the demo material design more about tuber, more on tuber. Okay, tuber my blue don't do that. Tuber is a time. They go to navigation and go look for it. Go to what I can look for it. I allow the lamb to settle up at Tajim and I'll go and ပြန်အသုံးပြုကြည့်မယ်ဒီကောင်းလေးကျတော့action icon လို့ခေါ်တယ်သူတို့အဲ့ အော်ဒါကတော့တိုင်းတယ်ပါပဲเนาะ application ရဲ့တိုင်းတယ်ကျွန်တော်ကြိုက်တာကြောင်းထည့်လို့ရတယ်ပြီးရင်မှကျတော့ကျွန်တော်ဖီလ်တာအိုင်ကွန်ဖီလ်တာအိုင်ကွန်ကတော့ကျွန်တော်ဘာအတွက်လဲဆိုရင် ဒီတိုင်းအားလုံးထည့်ပြထားတဲ့တဘောပေါ့ဗျာဒါ2ဘာရဲ့ လုံးလုံးနဲ့နားလည်အောင်မကြည့်လိုက်ခဏကြာကျွန်တော်လက်တွေ့ထားလုံးမှာဒီမှာ2ဘာရဲ့ ဆက်တယ်ဆိုတော့ပုံလေးပေါ်လာအောင်နော်အဲ့တော့ဆက်တဲ့အက်ရှင်အိုင်ဒန်အင်မန်နျူအဲ့တော့အက်ရှင်အိုင်ဒန်ကိုမန်နျူကဘယ်လိုတတ်မှတ်မလဲဘာမှမထူးခြားပါဘူးသူကအန်ဒရိုက်အိုင်ဒီဆိုပြီးပုံမှန်မန်နျူတတ်မှတ်လို့ပဲမင်းစီတို့ကျွန်တော်အီကလစ်နဲ့တင်ကမ်းတာတင်ခဲ့ပြီမင်းနျူတတ်မှတ်တဲ့ပုံသာအဲ့လိုပဲအိုင်ကွန်ထည့်မယ်ပြီးရင်အန်ဒရိုက် အော်အိုင်ကွန်တုံးခုရှိရပါဟဲ့ဒီ2ဘာပေါ်မှာမင်းစီတို့အိုင်ကွန်တုံးခုထားတယ်တစ်ခုနှစ်ခုသုံးခုဘယ်လိုညာဘက်ရောက်စီမလဲဘယ်လိုဘယ်ဘက်ရောက်စီမလဲတတ်မှတ်ချင်ဒီတမ်းမိုးနဲ့တတ်မှတ်လို့ရတယ်ခဏကြာရင်လက်တွေ့တွေ့ရမယ်လို့ဆိုအဲ့လောက်နားလည်ရပြီပြီးတော့ကျွန်တော်တိုက်တယ်ထည့်ရတယ်ဒီတိုင်တည်းပဲအချိန်မှာပြရမှာလဲတစ်ခါလေကြာရင် order in category 200 ထားတာလို့တဘောပေါင်းရှင်မပေါင်းလိမ့်မယ်ကိစ္စမရှိဘူးခဏကြာရင်ကျွန်တော်လက်တွေတွဲလေ့လာကြမယ်အဲ့တော့ဒီမှာဒီကောင်လေးပေါ့အခုဒီ action mind ဆိုရယ် fly ဆိုရယ် icon လေးကဒီကောင်လေးပေါ့ခုကျွန်တော်အဲ့ဒီ icon အဲ့လိုပဲ show ads action always ရှိတယ် never ရှိတယ် always ဆိုတော့ကျွန်တော်တို့ဘာရှင်းအနေနဲ့မှာတော့ဟုတ်မအရင်တော့ကျွန်တော်တင်ခဲ့ပြီးတဲ့အတိုင်းပဲ home button and enable ထားလိုက်တဲ့ခါကျမှ mount ထောက်လို့ရတယ်ဒီကောင်ကတော့ပေါ်ပြအောင်လည်းပေါ်ပြတာပေါ့နော်အခုကအဲ့လိုမဟုတ်တော့ဘူးနှစ်ခုဒီပေါ်တစ်ခုလေးတိစောက်ရုံနဲ့ကျွန်တော်အလုပ်ဖြစ်တဲ့ခဏကျရင်လွတ်တွေ့တွေ့ရမယ်အဲ့လိုပဲကျွန်တော်ကအဲ့ဒီ
အော် activity တစ်ခုဟိုပထမ activity တစ်ခုရှိမယ်နောက်တစ်ခုရှိမယ်နောက်တစ်ခုရှိမယ်အဲ့ဒီလမ်းကြောင်းကိုကျွန်တော်ပေးပြီးတော့ဘယ်ကိုသွားကျင်တာလဲဒီကိုသွားကျင်တာလားဒါမှမဟုတ်ရင်အဲ့ဒီကိုသွားကျင်တာလားဒါမှမဟုတ်ရင်အဲ့ဒီကိုသွားကျင်တာလားအဲ့လို tracking ကျွန်တော်တစ်ချက်ပြန်လိုက်ပေးရတယ်ဒီလို live mode တို့ကျွန်တော် manifest မှာလည်းတစ်ချက်ကျင်ရတယ်ဘယ်ကိုသွားကျင်လာလဲသွားကျင်တဲ့ activity ကို metadata အနေနဲ့ name ရဲ့ value ရဲ့သတ်မှတ်ပြီးတော့ value မှာသွားကျင်တဲ့ activity ကိုလာကျင်ရပေးလိုက်ရင်အလုပ်ဖြစ်သွားပြီနောက်သားနားလည်းအနေနဲ့ခံနိုင်မယ်လက်တွေ့လုံအားလုံးရှင်းသွားလိမ့်မယ်ဆိုတော့အသုံးပြုလို့ရတဲ့ထူပါတဲ့အကြောင်းတစ်ချက်ပြောပြရမယ်hiding title title ကိုကျွန်တော်အမြဲတမ်းမပေါ်ပြခြင်းတခါလေကြာရင်ဖျောက်ထားခြင်းနဲ့ဒီအချိန်ကျရင် hide title ဆိုရယ် set display show title enable ကို false ထားလိုက်လို့ရတယ်အဲ့လိုပဲကျွန်တော်ကနောက်တစ်မျိုးပါတယ်လေ display home icon နဲ့ home icon ပေါ်ပြခြင်းတော့ကျွန်တော် set display home as enable လို့ပေါ်ပြလို့ရတယ်ဒီ home icon navigation icon နဲ့တူတဲ့အတွက်ကြောင့်ပေးစိုးဒီကောင်မသုံးရင်ကျွန်တော်သုံးလို့ရတာဇာ navigation icon ရဲ့တန်ဖိုးဖြစ်တဲ့ set navigation icon ဆိုပြီးသုံးလို့ရတာရှိတယ်okay set navigation icon မှာပြီနောက်တစ်ခုကကျတော့ကျွန်တော်က showing logo တကယ်လို့ကျွန်တော် title မတုံးတော့ဘူးဘောလို့ title ကို hide ထားလိုက်ပြီဆို title စပါတုံးလို့ရတယ် logo တုံးလို့ရတယ်အဲ့ဒါဆို logo တုံးဖို့ logo တုံးခြင်း logo တုံးခြင်းတော့အရင်ဆုံး title ကို hide ပေးရမယ်ပြီးမှ logo ထည့်ရမယ်ဒါမှမဟုတ်ရင်တော့ default အနေနဲ့ကတော့ title ပဲပေါ်နေမယ် logo မပေါ်နေဘူးအဲ့လိုကကျွန်တော်က set navigation icon ဆိုပြီးတော့အဲ့ဒီမှာကျွန်တော်တို့ home as enable true ဆိုတဲ့ sorry ဒုတိယတစ်ကြောင်အတတရတစ်ကြောင်ဒီကောင်ကျွန်တော်မသုံးမဲနဲ့ဒီလိုမသုံးမဲနဲ့လည်း navigation icon ကိုတိုင်းလာသတ်မှတ်လို့ရတယ်โอเคတိတ်တော့ပေါ့မှာမဟုတ်ဘူးဒါပေမဲ့ဒီကောင်ကဘာကိုပြောမှာလဲကျွန်တော် home button လေးကိုခေါ်တာဒါလို့ home button လေးကိုမခေါ်ကြဘဲကိုယ့်ဘာကို custom ရေးလက်ရေးလိုက်ခြင်းတော့ navigation icon လေးကျွန်တော်ထည့်ပေးလိုက်ပေါ့โอเคနောက်ဆုံးတစ်ခုတင်ပါတယ် sub navigation contact description contact description ကတော့ကျွန်တော်က navigation မှာကျွန်တော် description ထည့်တာအခုလောဆယ်တော့သုံးမွင်သေးဘူးဒါပေမဲ့ draw လေးအောင်နဲ့တွဲတဲ့ခါကျရင်တော့ sub navigation contact description က navigation မှာဟိုတစ်ခါတလေကျရင်အမြင်အာရုံအနည်းငယ်ချိုးတဲ့လူတွေအတွက်အသံပေးတာတော့ဘာလို့လုပ်နေမလဲ android ကလူတွေရော toast message လိုမျိုးပေါ်တာတော့အတန်ပေးရလို့လုပ်ပြီးတော့အဲ့ဒီအတန်ကဒီ story navigation corner description ကိုရွတ်ပေးလိုက်မယ်။အော် draw လေးရောက်အပွင့်ပိတ်မှာလောလောဆယ်တော့တိတ်မလိုအပ်သေးဘူးကျွန်တော်လိုအပ်တာဒီအဆင့်လောက်ရရင်တော့ဒီအဆင့်လေးပေါ့။ Okay အဲ့တော့လက်တွေ့တွားလို့ကြာမယ်နောက်တင်ကန်းစာမှာဒီတင်ကန်းစာတော့ဒီလောက်ပဲကျွန်တော်ကဟိုတကယ်ဆိုဒီတင်ကန်းစာမှာပဲ PowerPoint နဲ့ပြရင်လုပ်ရင်လုပ်သွားကျင်တာဒါပေမဲ့ Android Studio ကဒါအနေနေတယ်အဲကြောင့်ကျွန်တော်ကတက်နိုင်တဲ့လောက် data တွေကိုချုပ်ရှုံဟိုချုပ်ပြီးတော့ပြောကျင်တာဘယ်လိုလဲအဲ့တိုင်းတော့ကျွန်တော် application အများကြီး run ရချင်ဘူး PowerPoint လည်းတော်တော်စားတယ်အဲကြောင့်မို့ကျွန်တော် Android Studio နဲ့အဲ Animation နှစ်ခုပဲ run မယ်နောက်တင်ကန်းစာကြရင်